အလုံးမဲမင်္ဂလာပါရှင်မြန်မာနိုးချန်နယ်ရရဲ့ပရိသတ်တွေအားလုံးကိုပြန်လည်တွေ့ဆုံလိုက်ပါတယ်ကျမတို့ရဲ့ချန်နယ်လေးရနေပြီးတော့ပရလောကနဲ့ဂံမရဇလန်းတွေကိုနေ့စည်တိဆက်ပေးနေတာဖြစ်တဲ့အတွက်ဒီကနေ့မှာတော့ပရိသတ်တွေကိုစိတ်အေးစရာဆော့ဟတ်ထုတ်အောင်ဒီသွေးချွန်ရေးသားထားတဲ့ဆက်ကပါလာဇလန်းအပိုင်း42ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါပဲဟယ်လိုလူနာကိုအင်းစုချာတိုက်ပြီးတော့ သူဘေးကပျိုးကဆီယာဆီယာငှားယူထားတဲ့ကင်းညက်ထန်တဲ့တည့်ရရပေါ်မှာနောက်ထပ်အင်းတစုကိုထပ်မံဆွဲပြီးအင်းသက်သွင်းထားလိုက်တယ်။မောင်ရင်ဗျာပြောပါဆီယာဆီယာတော့လက်ခဲ့ပါအောင်ပျိုးခါဆီယာဖြစ်တဲ့လူကြီးကဟာလင်မောတခြားလူသူကင်းတဲ့နေရာစီကိုခေါ်သွားပြီးတော့သိရှင်တဲ့အကြောင်းအရာတချို့ကိုမင်းမင်းဆက်ဆူတယ်။မောင်ရင်ကပြင်ညာနဲ့တက်ထက်တကောအသက်ကဘာလို့ရှိပြီးတော့ စကོ་နေပါစရာ။အင်း။ဆရာတို့မင်းနိုင်လို့ခေါ်ကြတယ်။မောင်ရင်ရေဆရာဖို့တားရတော့ပဲရှိလား။အေးဒီလိုပြောတာလို့အတွေးမရင်သားနဲ့တော့မောင်ရင်။ဆရာကမောင်ရင်ကိုလေးစားလို့ပူပူလေးလေးဆက်ဆင်တာပါ။ဟာလေကခေါင်းကိုအသာညိမ့်ပြီးအဲ့ဒီလူကြီးဆက်ပြောမဲ့စကားတွေကိုနားဆင်လိုက်တယ်။ဆရာအနေနဲ့ပြောရရင်ဒီရုံးကအင်မတန်မှောက်ကိုရှုပ်ထွေးလာတယ်။ ဆရာဆေးကူလာတဲ့တက်တန်းကမောင်ရင်ရဲ့အသက်ထက်တောင်ရင်မာလိုက်မိ။ဒါပေမဲ့ဒီကနေ့အဖြစ်အပျက်တွေကိုတွေ့လိုက်ရတော့ဆရာလည်းအသိတခုရသွားပါဗါတယ်။ဒီနေ့ပဲထဲမှာငါမသိသေးတာမတတ်သေးတာရှိသေးတာပဲဆိုတဲ့အတွေးပေါ်လဲ။ဒါနဲ့မောင်ရင်ရောက်လာတာကမသိငါဆရာကောင်းနေလို့မထင်ဘူးလား။ဦးမင်းနိုင်ရဲ့ဇာတ်ကားထဲမှာဘလို့အထိတ်ပဲရှိနေလဲဆိုတာကိုဟန်လင်းကောင်းကသဘောပေါက်လိုက်တယ်။ဒါကြောင့်လည်းဟန်လင်းတယောက် မတော်မလုံရ мян တဲ့တိုင်ရက။ဦးမင်းနိုင်ကိုပြုံးပြပြတော့ဒါကပြောပြလို့များတဲ့အပိုင်းပါဆရာ။ဘာပဲဖြစ်ဖြစ်လူနာယုံကပြောက်ပွားအဓိကမဟုတ်ဘူးလား။တကယ်လို့သာဆရာဆန္ဒရှိရင်ကျောက်လူနာကိုထပ်မှန်ဆစ်ဆစ်ဖို့ဆရာစီမံပြတ်အနိုင်ပါတယ်။ဟန်လွင်ရဲ့စကားကြောင့်ဦးမင်းနိုင်ရဲ့မျက်နှာကွက်ခနက်ပြတ်သွားပြီ။ဟိုဆရာအဲ့လိုဆိုလို့တော်မဟုတ်ပါဘူးကွ။အိုးသကားမဆက် မောင်ရောင်အကျဲ့ပြေးနေတာလည်းရှိရယ်လူနာကိုကြာကြာမထားသိ့မနော်တော်ကြာမိတ်ဆာတွေလအူးတော့မှခတ်ပြီးရောမယ်ကောင်းပါပြီဆရာခဏနေစက္ကူပါမယ်ကျုပ်လည်းနေရက်ကိုမမောင်းခင်ပြန်အောင်မှမလို့အချိန်မဆွဲချင်ပါဘူးဗျာဒါနဲ့ဟန်လင်းနဲ့ဦးမင်းနိုင်တို့နှစ်ယောက်သားရောက်တဲ့ရက်ကစကားပြောဆွေးနွေးကြရတဲ့အချိန်ကအတော်ကြာပါခဲ့တယ်ဟန်လင်းလည်းပြောလက်စစကားတွေကိုရပ်တန့်ပြီးလူနာစီအိုသွားတာက ပရောဂဝဇင်နာကိုထပ်မံကူဖို့ပြန်လည်ပြစ်စလိုက်တယ်အစင်းသစ်ဖြစ်တော့နူနာကိုအရှိဆီလာထိုင်ဖို့ပြောပြီးအရှိဝင်တာနဲ့တက်တောင်းတတ်တာနေခိုင်းတာသူရဲ့နှစ်ဖူးဆန်ဆက်ကိုလညွနဲ့ထောက်ကမင်းနဲ့ရုတ်လို့အဆဲကိုခေါ်ទူးလိုက်ပါတော့တယ်ဒီတစ်ခါအဆဲဝင်လာတဲ့ပုံကမကြမ်းတော့မဆိုဝယ်မရိုင်းနေဆရာဖြစ်သူရဲ့အရှိမှာဒူးထောင်ပေါကားထားပြီးတော့ဟန်လင်းမူစစ်စစ်ကြည့်ပြီးတဟားဟားရီနေတယ် ပေးရစေအမလေးရလေဟိုလေလို့တငနေတာမစင်းတဲ့ကလေးကမှအခုကြီးတောင်းရတယ်လို့ကြားရကွာဒီမယ်ကြီးဝင်လာတဲ့အစွေဟန်လွေရဲ့ဘေးမှာထားထားတဲ့ရေမွှခွက်ကိုယူပြီးတော့ဂလုကနဲ့မောတော့ကခွက်ကိုကျင်းနေတဲ့ဒုံးကနဲ့မြောင်ဆောက်ချလိုက်တယ်ဆရာလေးရဲ့ရေမွှကပူလည်းမပူဘူးအေကနာယူထားတဲ့ကာတာမဆွာလို့လားအစွေအပြုတ်မှုကြောင့် ဘဲမထန်ကြည့်နေတဲ့ဦးမင်းနိုင်ဝေခွဲပြရတဲ့ကိစ္စကိုတွေ့တော့ဇဝေဇဝါဖြစ်ပြီးအနေနဲ့ထိတ်လန့်သွားခဲ့တယ်။မောင်ရင်ဒီအစွဲကအရင်အာကြီးပုံပဲတရိသာဦးမင်းနိုင်ကအဲ့လိုဒရီပြလိုက်တဲ့ဆိုပေမဲ့ဟန်လင်းကနင်းနေမှကိုစိုးရင်ပုံမရဘူးအစွဲကလည်းမတက်နေသလိုဟန်လင်းကလည်းခြေနဲ့အာရအမှုရတွေရုတ်တရက်ပေါ်လာခဲ့တယ်။ဟဲ့ကဝေပြတ် မင်းရဲ့လောက်ရကောငါမသိဘူးလို့ထင်နေရလားမင်းပိုက်ထဲမှာဝင်နေတဲ့နက်ဘလူကိုကိုစားရင်မန်းတောက်ခိုင်းုံနဲ့ငါ့ကိုလှည့်စားလို့ရမယ်လို့ထင်နေဟဲ့ဟဲ့ကျိုးပိုင်လေးဒီကဝေရဲ့ပိုက်ထဲမှာခေါအောင်းနေတဲ့နက်ဘလူကိုချက်တော့ đi အပြင်းကိုဆိုက်ထုတ်စားကွာသူရဲ့လောက်ရကောဆရာဖြစ်သူသိသွားတော့ကဝေပြက်အဆဲရတောက်ခလာပြီစောင်းမတက်ဝါမတက်မျိုးလုံးနေနဲ့ဟန်လင်းကိုဆက်ကြည့်လိုက်တယ်ကဝေပြက်ကိုလက်နဲ့ချက်တော့ထားလိုက်စာ ဟန်လေးအမေရရနဲ့တကြမ်းနဲ့ကိုဝေပြရင်လက်ခအနောက်ဘက်ကိုရောက်သွားပြီအလုံးလုံးချုပ်ပြီးသွားဖြစ်သွားခဲ့တယ်။ကဲပျောမင်းနဲ့ဒီလူနာနဲ့ဘွယ်လို့ရန်ជွေးရှို့လို့က aya cash ကိုအချိုးနဲ့တော့လောက်ရတာလဲ။ဟန်လူအဲ့လိုမင်းနဲ့ဆော်ပေမဲ့အဆွဲရမဖြစ်ဘဲခေါင်းကငုပ်ပြီးနေနေတယ်။ဟိတ်ကောင်ဒီတစ်ခါမင်းတက်ကိုစားခံမိမဲ့သူမရှိတော့ဘူး။ငါမင်းနာမဖြစ်မင်းနာလိုက်မင်းပျောစမ်း ဘလို့ဒီလိုနဲ့ကိုအချိုးနဲ့ကတော့ရောက်လာတယ်။ဘာရញောင်တွေရှစ်လို့လဲ။ဒီကောင်မကဘဝင်မြင့်နေလို့လုံးလိုက်တာ။အော်မင်းတို့ကြည့်မြောင်နဲ့လုံးလိုက်တာပေါ့။ဟုတ်လား။ဟုတ်တယ်။သူ့ကိုယ်သူအချားမြင်ရတယ်ဆိုပြီးငါတို့အနေနဲ့ထင်ရလောက်တည်းလို့မကြိုက်တာဟိတ်။ဒီကောင်မသူ့ကိုယ်သူဟုတ်လား ਵੀ ထင်နေတယ်။ဒါဆိုလည်းပြောစမ်းမအောင်။က aya ကရှီကဘာတောင်းလို့လို့ရော။တင်ငံ့ဝတ်တွေနေဖို့ကြောင်းစားပြီး เซรีดิหลบพบขึ้นเนี่ย蛾รุเนี่ยมาด่าดิหลอกค่อยไม่ใช่วุ蛾รุไม่ใช่วุอีเซรีดิเตยอ่ะอะเมียก้องจอมหอกวุล่ะเมนูอ่ะกู้ตัวลุกดอกก็ไม่ใช่ดาล่ะกว่าเอ๊ะนี่สึกาโห่จาတော့อะเส้วอ่ะคณะหนีตัวไปขางูขายางก็หันนึงก็เปลี่ยนย่อไล่เตยเมนูอ่ะบ้ามาไม่เข้าเบ้เนเซรีดิลุกไล่ตาเบ้蛾รุเนี่ยก็เจนเนาะนี่จะไม่ใช่หรอวุกวดีกองมากก็ญวกจี้ออ မတမစစင်းနဲ့အတင်းဝင်ပြီးမျိုးခွကျက်ကြီးတွေကငါတို့အမျိုးတွေရဲ့အိမ်ကိုဖျက်ခိုင်းတယ်။ငါတို့ကဘယ်မှနေရမှာလဲ။ကိုဝီပြင်းစကားကြောင့်ဟာလင်းဘလို့တော့မလဲဆိုတော့ကိုတည်တည်ချာချာစဉ်းစားလိုက်တယ်။ဒီကိစ္စကိုပေါ့ပေါ့တန်တန်လုံးလုံးမဖြစ်ဘူး။မတော်ရင်လူအများသေးပြီးရနိုင်တဲ့အဖြစ်မျိုးဖြစ်နေတယ်။ကိုဝီပြင်းနဲ့အညှိုးထိုင်မလွဲဘူး။ဒါကြောင့်မလို့နှူးနှပ်ဖက်အစင်းပြေအောင်တော့မယ်လို့တွေးပြီးတော့ကဲဟုတ်ပြီ။ မင်းပြောတာတွေဟာအမှန်ဟုတ်လားမဟုတ်ဘူးလားဆိုတော့ငါပဲလို့သိမှလဲငါယုံရမလားငါမသိဘူးကွာငါမင်းကိုလည်းငိတ်ကြီးကိုရော်ကြီးလေးပါငါပညာကိုအကုန်လာနောက်ပေးငါလည်းသွေးပွက်ပွက်အံမဲအသေးဆုံးနဲ့သိပါစေမင်းမင်းဝင်ဟိုဘက်တောင်မှာရက်နေတဲ့ကောင်မလေးတစ်ကောင်ကိုမြင်ကြည့်ဒီနွားကလည်းကြက်ရပါတယ်အဲ့ဒီစကားကိုကြားလိုက်ရတော့ဟန်လွင်ကဘေးတောင်မှာအသီးသီးရက်နေကြတဲ့အင်းစဲမိန်းကလေးများကိုကြည့်လိုက်ပြီ သူပြောတာဟုတ်တလားလို့မင်းပြလိုက်တော့မင်းကလေးเนี่ยကလေမမလေးခန်းတော့လောဝရတာပါလို့မှန်မှန်ချောင်းဝင်ခလိုက်တယ်ဒါနဲ့ဟဲ့လေတက်ပြင်းကိုအကျဉ်းချထားလိုက်ရပါတော့တယ်ကဲဒါဆိုဒီလိုတော့ကွာမင်းတို့အတွက်အနီးနားမှာရှိတဲ့တခြားနေစရာတစ်ခုအဆင်ပြေပြေနေနိုင်တဲ့ ठी လောက်ပေးမယ်သဘောတူလားမဖြစ်ဘူးငါတို့နေလို့မရဘူးဒီနီးနားတောက်အောင်ပါငါတို့ထက်အဆင်ပြေတဲ့အញွေးနဲ့အမျိုးသမီးတယောက်တော့တောင်းလာနေတယ် ကိုနေရပိုင်းတောင်ငါတို့မနေရဘူးငါတို့ရိုက်လိမ်ပါဒီလိုဆိုရင်လဲအဲ့ဒီအမျိုးသမီးစီမခွင့်တောင်းပြီးမင်းတို့အတွက်နေရပြေးမယ်ဆိုရင်ရောအဆင်ပြေသလားရရငါတို့လွလွလလလဲနေလို့ရရင်ပြီအောင်ကောင်းပြီဒါဆိုရင်မင်းတို့အတွက်နေရရအောင်ငါတို့ပြေးမယ်ဒီတော့ငါတို့ငါ့ကိုလှုပ်ထားတဲ့ဟာပြီးပြန်လှုပ်သွားတစ်စက်တောင်မကြန့်စေနဲ့မင်းလှုပ်ထားတာတွေအကုန်ပြောင်းသွားမှဒီကနေထွက်လို့ရမယ် အလွင်နဲ့သဘောတူညီမှုရသွားတော့အစွဲကသူ့ရဲ့ညာဘက်လက်နဲ့လူနာကိုယူဝါကနဲ့ချက်အောက်ထိပ်၅ချိန်လောက်တတ်ချလိုက်ပင်ကဲ၅ချိန်ကြရကိုပြန်နုတ်ပြီးမင်းပေးထားတဲ့ဂရီးအောင်မမင်းနဲ့မင်းဂရီးဖြိုက်ရင်ငါတို့ကတေးတေးရှိရှိအစိုးထိလက်တော့ပြန်မလို့ကြုံသွားပြီးတော့လူနာရဲ့ခန္ဓာကနဲ့ထွက်ခွာသွားခဲ့ပါတော့တယ်ဒီဒီချိန်မှာတော့အစွဲထွက်သွားတဲ့အထိလူနာကမေ့မျောခြင်းမရှိအောင် တားလဲဝင်လာတဲ့အဆွေရဲ့နူးညံ့တဲ့ပညာဆက်ချောက်ပါအဲ့ဒီဖြစ်ဖြောက်ကိုကြည့်မဲဆိုရင်ကဝေပြံကလူးနာဝင်တည်တဲ့အထိကြက်စီထောက်ပုံများပဲကောင်းတဲ့စိတ်ထားရှိကြအောင်ထင်ရှားလာတယ်။အဆွေထွက်သွားတဲ့အခါမှာတော့လူးနာစီမပယောဂဆတ်တွေကြက်မကြမ်းထက်မှန်ဆက်ဆက်ပြီးအဆွေခေါင်းသွင်းမှုမလို့အပ်တဲ့တင်းမွားတဲ့အနောက်ရက်တွေကိုအင်းမြတက်ပြီးဖယ်ရှားပြစ်လိုက်တယ်။အဲ့လိုဖယ်ရှားလိုက်တဲ့အရာတွေထဲမှာစုံတိုက်ဗုံတိုက်အပင် ပရောဂဝိသနာတွေကိုပုံမဆိုးဝါးလာစေဖို့အထောက်ပံ့ပေးတဲ့မကောင်းအတတ်များစွာပတ်ဝင်နေတယ်။ဒါကြောင့်မို့လို့လဲလူနာပြည့်သူအလိုလေးခံနေရတာယ ுக ဆိုးကအခက်မရှိထားခဲ့ရင်အသက်ထပ်ပြီးအလောင်းလုံးလှမမှာမဟုတ်ဘူး။မိဆာပညာစိုးတွေကိုစိတ်ရှိရှိနဲ့တစ်မျိုးပြီးတစ်မျိုးဖဲထုတ်နေတဲ့ပုံကတိတ်တက်လာတဲ့ပြင်ထရောက်မှုလည်းရှိရကြတော့ဦးမင်းနိုင်တရာဟယ်လွင်ကိုပုံမသဘောကျလာခဲ့တယ်။ဒါနဲ့မိဆာစက်တွေကိုဖယ်လိုက်ဆစ်လိုက် ထကူလိုက်နဲ့ဂယုတစိုက်ကုလာတဲ့အချိန်အတော့ကိုကြာသွားခဲ့တယ်။နောက်ဆုံးချိန်ပျော့ကားဆက်ကြဲမကျက်ထက်ဆက်တော့ကျန်နေသေးတဲ့အထွတ်အမျိုးအစားထက်ပြီးခွက်ကြည့်တဲ့အချိန်ရိုးရနဲ့ပတ်သက်နေတယ်လို့အဖြစ်ထွက်လာတယ်။ကဲကောင်းရောကွာငါထင်းညမြင်ပြင်ရပါအောင်လားဟာလီခါညံလာတော့စိတ်နှင်းငယ်တူလာပြီးမောမောနဲ့ညှိတွားလိုက်တယ်။ရိုးရပြတ္တနာကလည်းဆက်မှမိတစ်ချံမမိတစ်ချံနဲ့ အငွေသက်သက်ရှိနေပြန်တော့ဆက်ကိုမှီပြီးအစွဲခေါ်သွင်းခြင်းမပြုတော့ပဲရိုးရံနောက်ကိုသာတိုက်ရိုက်ခေါ်သွင်းလိုက်တယ်။အဲ့လိုခေါ်သွင်းတဲ့အခါမှာလဲမိဆိုင်ဖဆိုင်နဲ့ဆိုပြီး꽌နေပြန်တော့တိတိချာချာဖြစ်အောင်လူနာခန္ဓာအတွင်မှီကက်နေတဲ့အငွေသက်ကိုအမိတ်ပြန်ပြီးဗယ်လက်ဖွာအလက်တဲတဲ့စီရှင်းပြောင်းချောက်ကလက်ညှိုးနဲ့ထောက်ထောက်လိုက်တယ်။အထက်စီအမျိုးရဲ့အမိတ်တော်ပါသည်ကာယာကရှိအီလူနာနဲ့တတ်ဆိုင်သောဆိုင်ယာရိုးရံနဲ့ မိတီနေကိုရောက်ရှိနေသည့်ဖြစ်စဉ်ယခုချက်ချင်းငါခေါ်ရစီမဆိုင်မတောပဲအရောက်လာရမည်တချိန်ခေါ်လိုက်တဲ့ဆိုပေမဲ့လူနာဟာတတုံ့မရမလို့ဒါနဲ့ခဏဆောက်ပြီးဒုရီယာအချိန်ပြန်ခေါ်လိုက်တော့လူနာဟာတဆတ်ဆတ်တုံပြီးနေပူးတလိုဖြစ်ပြီးနှံ့ဝင်လာခဲ့တယ်။ကဲအခုရောက်နေတဲ့ပုံကဟာအီလူနာရဲ့ရိုးရံ့နဲ့မှတ်မှားသလားဟန်လွရဲ့အမေ哦 ဝင်လာတဲ့အဆွဲကခေါင်းကြီးပြတယ်။ဟုတ်ပြီ။ဒါဆိုမြင်မယ်။ရိုးရနက်ကဘာလို့ဟိုတွေကလို့ပျက်တက်ရတာရော။စောင့်ရှောက်ရမှာမဟုတ်ဘူးလား။အမွားရှိနေလို့မကြည့်ရတာလား။တားငယ်။တညာရှိသတိဖြစ်ခဲ့ပါလား။ပေရောကစနေတော့ရိုးရတိုက်လို့အဖြစ်ပေါ်တာမဟုတ်ဘူး။ရိုးရနက်ပတ်တတ်ုံပဲ။အမေကဘဘုသူ့ကိုမှဒုက္ခမပေးဘူး။ရိုးရနက်လို့ခေါ်တဲ့အမေကြီးက AC တည်ရင်တဲ့တန်တဲ့ပြတ်ရှင်းပြလိုက်တော့ဟန်လေးသူ့ရဲ့ဟာခွက်ကိုတက်ခနဲ့မြှောက်ခဲ့တယ်။ဝင်လာတဲ့ကရေတောက်ဖို့ဖောက်မောက်ကိုလက်ကမ်းလိုက်တဲ့ချိန်ဟန်လေးကလည်းသူ့ကိုဒုကပေးမဲ့အထိုင်နဲ့ဂါစင်မင်းတို့ရဲ့ထုံးစံတိုင်းချုပ်ထောက်လိုက်တယ်။ဟိတ်ဂျိုးပန်နီဝင်လာတဲ့ကောင်မောက်ကိုလက်ပြန်ချိုးတုတ်လိုက်စမ်းလူနာရဲ့လက်နှစ်ဖက်လုံးတရားယောက်ကကင်ပြီးလက်ပြန်ချိုးချီထားလိုက်တော့လက်နှစ်ဖက်လုံးအနောက်စီကိုရောက်သွားခဲ့တယ်။ သိမ့်နေကြလားရိုးရနကကိုချက်ထားတဲ့ကြိုးတွေဟာမဖြေလိုက်ရဘဲတူတူလိုပြတ်ထွက်သွားခဲ့တယ်။အဲ့ဒီချိန်ဟော်လူးရဲ့နှုတ်ကနေအမရိဒ်တော်ထွက်ပေါ်လာပြီးတော့အံအိုးတဲ့အမွေးရအဖြစ်စီရုတ်တရက်ပေါက်လာသွားခဲ့တယ်။သူ့ရဲ့အမြင်ကိုလှည့်စားနေသလားလို့ထင်မိပြီးနောက်တစ်ချက်ထချက်ပြနေ။ကြိုးပန်းတွေတန်ကြိုးတွေထချက်ပြီးလက်ပြန်ကြိုးထုတ်လိုက်ဒီဒီချိန်နဲ့ခุนนางကဤတိုင်းလူနာရဲ့လက်နှက်ဖက်လုံးအနောက်ကိုယောက်သွားပြီး မချာကြီးချိုးနေပြကုန်နေ။တိုင်းငယ်ထပ်ပြီးမချိနေတော့အမေကရံမပြုတ်ဘူး။ရေးလေးတစ်ခွက်ပဲတောက်ချင်တာပါ။ဝင်းပူးနေတဲ့ရိုးရနကအေးစစ်စစ်နေပြီးရှင်းပြလဲဆိုပေမဲ့ဟန်လေးကနားမထောင်ဘူး။လူငယ်ဖြစ်တဲ့အတွက်သွေးဆူလွဲတာမို့သူ့ရဲ့ပညာမာနကိုထိပ်ပွားမိတဲ့အခါဒေါသထွက်လာခဲ့တယ်။ခန်းကလည်းညောင်းလူကလည်းမောရတည်းအခုလိုအဆွဲရပါကကနကဆန်တဲ့ မလေးမဆလောက်တယ်လို့ထင်ပြီးドアあたんなအောင်လာတော့တယ် Hey ကြိတ်ပောင်လေးဒီအဆက်မခံနိုင်တဲ့အထိနာနာရကြဆာကျိုးပောင်လေးကျိုးနဲ့တောက်ထားရုံထလို့မရစေနဲ့ဒီဒီချိန်တော့အဆွဲကိုယ်တိုင်းကျိုးကိုဖျက်နိုင်မလားသိချင်တဲ့အတွက်ခဏစောင့်ကြည့်ရစေဆိုပေမဲ့အဆွဲကလောက်တော့မလောက်ဘူးဒါနဲ့ဟန်လွေရိုက်တဲ့ဒီတခါတော့ကျိုးမီမီလိုကောက်ချက်ချပြီးကြည်ကြည်နဲ့နဲ့နဲ့ပြုံးလိုက်တယ်ကဲ မင်းအဖေဟိုရီယာလူနာကိုဘာလုပ်ထားသေးလဲမလိမ်နဲ့မှန်မှန်ပြောတားငယ်ဒီလူနာရဲ့ရောကပါနဲ့အမင်းနဲ့လမ်းလမ်းမဆိုင်ဘူးဟဲ့မိန်းဆောင်မနေဆက်တွေဒီလူနာထဲမှာရှိနေလေနေဝဲခမ်းလားဟာလူရဲ့ငေါက်တောင်အောင်ပါအစွဲကခဏနေသက်ဖေခေါင်းကိုငင်းပြလိုက်တော့အေးအခုဝင်းခမ်းပြီမလားဒီမေအမင်းကဒီလူနာရဲ့ရိုးရတဲ့နေပဲ အမေရဲ့ပညာဆက်တွေရှိနေလားဆန်းသလားကွအမေပညာဆက်ရှိနေလို့သာဒီကလေးမှဒီချင်းဒီတောက်ကထနိုင်တာပေါ့စီချင်းချင်းရှိစမ်းပါသားငယ်ရိုးရဆဲပြောလာကလည်းမှန်နေရိုးရဆမ်းမိတာရိုးရတပ်မဟုတ်ပြမှုသူရဲ့လည်လောက်မှုအတွက်ကြောင့်အားနေနေတာကြောင့်ရိုးရနောက်ကိုစွတ်ဆဲသူလိုဖြစ်သွားလိုက်ခြင်းမိဆောင်မလူတာခေါ်လိုက်မိတယ်ကဲသားငယ်ဘာများမေးဦးမလဲ ဖိုးဖိုးကြီးခေါ်ထားလို့အမေမကြခင်တွေ့တော့မင်းဟေးငါထွက်လို့မပြောမချင်းဘယ်သူမှထွက်လို့မရစေရအောင်ဘယ်ကဖိုးဖိုးကြီးကခေါ်ထားလဲတောင်းခဏစင်ဖိုးဖိုးကြီးရှင်ဖနကခေါ်ထားတာဟေးနင်မလိုက်တဲ့ပက်လို့ဘုံကျနေရှင်ဖနကဟာငါ့ရဲ့အဖကွာမင်းတို့နှစ်မျိုးကိုအရင်ဆိုင်မထင်းနေလားဆီရီကိုကိုကိုအထင်ကြီးနေပြီဟောဒီမှာကြည့်စော်ပြီ သူမကိုအမေကြီးလိုခေါ်ဆိုတဲ့ရိုးရ anak သူ့ကိုချုပ်ထုတ်ထားတဲ့အချုပ်နှောင်တွေကိုအောက်မဆိုက်ပဲချင်းချင်းဖြည်လိုက်တယ်။ကဲနေပြီလားဆရာလေးဆရာလေးရဲ့ပညာလုံးနဲ့အမေကိုချော့လို့မရအောင်ရိုင်းနေလို့မရအောင်အမေဘာမှမလုပ်ပဲနေနေရကရုံးလို့မရတာလုံးမတင်လိုက်လို့နဲ့ရင်သွေးငယ်ရှည်မောပျော်ရွှင်နေအောင်မိခင်ကဟန်ဆောင်ပြီးချော့လဲရောထိုင်နေလိုပဲမှတ်ပါနေလိုက်ရတဲ့မြင်ခေါ့ဟလွင့်ရဲ့ဥကောင်တက်စီ မို့ကြောင့်တိလာတလို့စဖေးမိုးနဲ့ထ ாங்க ထသွားပြီ။စော့အားသွားတို့ခဏငိတ်တက်သွားခဲ့တယ်။သူရဲ့ပြညာနဲ့ချို့လို့များတဲ့နဲ့မရှိဘူးလို့ထင်ခဲ့မိသည်။အခုတော့မှားခဲ့လေပြီလို့နောက်လိုက်ရပြီ။သူရဲ့တည့်ယောက်မှန်ကိုမြည်သွားခဲ့တယ်။ဟန်ရယ်လေ၊သူဟာအမှားရင်းရှိပြီဆိုတာကြောင့်မာမာနာကိုဖိချပီးစိတ်ကူလျှော့ကလေးတန်းခက်မှန်းမှန်းနဲ့ဟောဒီကရိုးရနိုင်ရဲ့အမိနာမကိုပြောကြည့်ပါ။ကျုပ်တိရဲ့ပုဂ္ဂိုလ်တွေကများလား။ အမေဟိ但但ုပန်းကော့မဲတော့လို普普့ခေ了了ါ်ကြတယ်။တတန်းဘယ်လောက်ရှိပြီတော့။လူတတန်းနဲ့တွေ့ရင်နှစ်ပေါင်းတစ်ထောင်ကျော်ပြီ။ဟင်?ဒါဆိုတော်တော်လေးကြီးပြီဗော။အင်း။နဲ့ဆိုတော့ဘယ်ညမှမနေရတော့ဘာတွေလုပ်ရတော့။တန်း9:00အပြင်ကအသေးဆုံးတန်းအောက်မှာနေပြီ။ဖိုးဖိုးကြီးအတွက်စားပူရတာ။ဗာစားပူရတာဟုတ်လား။ ဘသူရစီကိုပို့ရတယ်ဖိုးဖိုးကြီးမှာခဲ့တဲ့စကားတွေစာတွေကိုဆံရောင်ပုတ်ကောနတ်ပုတ်ကောရတဲ့ပုတ်ကူတွေရှိတဲ့နေရာအထိသွားပြီးပြန်ပြောပြတာအသေးစိတ်ကိုတော့အမေပြောပြလို့မရဘူးတောင်းငယ်အော်ဒါကြောင့်စာပို့သမားလို့ခေါ်တာပေါ့တန်းနေနေပါဦးကျုပ်ဘာနေရဘလို့သိရလဲအမေကဖိုးဖိုးကြီးရဲ့တပည့်တယောက်ပါဖိုးဖိုးကြီးပြေးတဲ့ကာရနဲ့ပြေးသိစ်ပြီး ဒီအစ်စိတ်တရအောင်ကျူစားခဲ့တာအခုဒူရီအတွက်စောက်ဖို့နေရတယ်ဟင်ဒါဆိုခမ ्या ဟိုအမေကြီးကလူပေါ့လောကနေဘာလို့ရွေးရနေဖြစ်သွားတာရောဒါကအမေငယ်စဉ်ကလေးကနလမ်းကိုဘွားစနာထုံလို့ဒီအချိန်ထိအယူမှုဖြစ်နေတာဖိုးဖိုးကြီးကတော့မကြိုက်ဘူးကောင်းပါပြီဗျာအမေကစောင့်မယ့်တဲ့နဲ့ဒါကြောင့်ဒီလူနာကိုမကယ်ရတာရောဗျာ အမေအမတော်ကမလို့ဖို့တားထားလို့ပေါ့ကွ။ဒီကလီမကလည်းရိုးရော်ကိုပြက်လိုက်တာတုံးနေပြောက်မယ်။အမေတို့ကရိုးရော်ပြက်ခံရတဲ့ဆိုပေမဲ့ပြက်သွားတာမျိုးမရှိဘူး။ရောကောင်မတူအောင်တော့ပြင်ထားပေးရတယ်ကွ။ဟုတ်ကဲ့ကောင်းပါပြီဗျာ။မင်းစရကထက်ရှိပြက်ပြီ။အမေရဲ့အမတော်ကဘယ်လိုရော။ဘာလို့တားတားရတာရောဗျ။လူဟုတ်ခဲ့တာပဲလုံးတဲ့နဲ့အလုံးမဟုတ်ဘူးလား။ဒါတော့အမေလဲမဲတည်မလဲ။ အမားကခရဲမေတော်ကြီးကစကားနေတယ်အမေကတော့စကားပြောရတာကြိုက်တယ်အခါသိရင်အမားတို့ကိုပဲတိုင်ရင်ယူလိုက်ပါအမေတော်တော့မေလို့ပြောပြီးပန်းကတော့မေတော်လို့ခေါ်တဲ့ရိုးရ Analytical ထွက်မယ်လို့ဟဲ့လို့ရအမေခဏနေဦးအမေကတော့ကြောက်တဲ့ရင်ဘာဘာစီမဒါပဲခံရတာဆိုတော့ကျုပ်ရဲ့ရှေ့ဆောင်လမ်းပြပါပဲအမေပေါ့ရမ်းပြပြီးတောင်းမှာတယ်အတွင်းခော်ညံ့ချင်းနဲ့အမိုင်မင်းမို့ဝင်းမြူပါနဲ့ဗျာ เอ๊ะเอ๊ะก้าวไหนก่อํามาติ๋วิอําแหมเปมพูจีอ่ะจ่ายตาดันนี่มีอําเมโฉดลุญม่ะล่ะกาดาเจ้าเนาะเปลาะได้เนาะเบกาดาမျိုးอ่ะเดี๋ยวสวนดีอ่ะล่ะเอจินชิกาดาเลยเปลาะปะไปบ่ก้าวมีก่ลั่นแห่ทาไปတော့ตางเออําเมหยุดปะมั้ยกาดาก่เวซาดริกะมะโนมิกาดาလို့ขอเร่งก่ดีลูเนี่ยตางกระโดดเบาะตะเพลยยูยาณกะ ကတာကူဖြစ်ဖြစ်နဲ့မှတ်မှန်ရုပ်စုပြလိုက်တယ်။ဂါထာဆုံးတော့တာနဲ့ဟန်တွေပဲဆက်အောင်သာဖြစ်သွားခဲ့တယ်။ဟမ်အမေဒါဝဲစာဒရိကဂါထာလိုခေါ်တာလား။ကျုပ်မျက်ရူးနေကြပဲ။တံမိုးကြီးရဲ့ဂါထာမှအခုမှသိတာဗျာ။အရင်ကတော့ပန်းကြော်ပဲတော့ဟာခေါင်းတစ်ချက်နေပြီ။အချုံတော်တွေကိုဖြစ်ဖြစ်ကလူနာဆီအနေထောက်ခွာသွားခဲ့တယ်။အဲ့ဒီချိန်လူနာဖြစ်သူမမျက်ပြိုလေဟာ။ လူမမားနဲ့လုံးဝမတွေ့တော့ပဲအင်းအောင်းပြိလာတဲ့လောနှခမ်းတွေသွေးရောင်တန်းလာပြီးဟန်လွေကိုဥချတယ်ဟွန်းအခုမှပဲပြိတော့တယ်ကဲခိုးတော့မှရက်နေတဲ့ညဒီရင်မမုံယူပြီးမင်းတို့မမလေးကိုတိုက်လိုက်ကြကိစ္စပြေပြေမို့မမောက်ခေကျောက်အမီပြာမဖြစ်မယ်ဟန်လွေတယောက်ထိုင်ရကားထပြီးလိုအပ်တာတွေကိုညှို့ညှာကြပြက်မြလို့ဘင်းမှရှိရဲ့ဦးမင်းနဲ့က आतों အာနိုင်နဲ့ဟန်လင်းကိုလှမ်းခေါ်လိုက်တယ်မောင်ရင်ဆရာ့ကိုအချိန်နည်းနည်းတော့ပြေးပါဦးရပါတယ်ဆရာမင်းဆရာများ10ဒေါ်လာပြဟုတ်တယ်ဟုတ်တယ်ဟိုဟိုနာသွားပြီးပြောကြတာပေါ့ဟိုဒီလိုပါမောင်ရင်ဒီလောကမှာလောကီပညာနဲ့ချုပ်လို့ရတဲ့နတ်တွေရှိတော့လားခုနကတော့မောင်ရင်ချုပ်ထားတာတွေမဖြားသေးပဲနဲ့ရိုးရနတ်ကသူ့ဘာသာထွက်သွားတာမဟုတ်လားအေး ဆရာလေးဗျဆရာကြားတဲ့တိုင်းမဲဟိုကနမဟောက်ပုံလူပြပြီတော့ကြောက်တဲ့ဝိုင်းနေတဲ့ပရိသမာဖြစ်တယ်ဟာလည်းပြောတာကဦးမင်းနိုင်ကခေါင်းတငယ်ငယ်လောက်ပြီးတီတူလီတဲ့နဲ့မောရင်ဟိုနဲ့ဟိုဟိုမဲတော့ပြေးထားတဲ့ကာလာကအဆွမ်းသားလားဆရာလေးကာလာကိုအလိုရတဲ့ဆိုရင်ဆရာကိုဆုတ်ပြေးလို့မရหော်လားဆရာဆရာပညာရေးတစ်ခုနဲ့လဲမယ်လေ ပညာရဲ့အလဲလဲလုပ်မယ်ဆိုတဲ့စကားကြောင့်ဟန်လင်းစိတ်ဝင်စားသွားပြီးမြခုံးတစ်ချက်ပြလိုက်တယ်။ကောင်းပါပြီဆရာလဲမယ်ဆိုလဲလဲပါမယ်။အရင်ဥုံဆုံးတက်ဆာစူကြတာပေါ့။ဟိုပီဟိုပီစူကြတာပေါ့။ဒါနဲ့အရင်ဥုံစောပညာရဲ့ဖလဲဖို့စကားဆက်လာတော့ဦးမင်းနဲ့ငါတက်ဆာစူရတယ်။ငါဆရာသိအဖဆရာကြီးထံတွင်တုံးနဲ့တုံးမပညာတင်ကြားပေး။ တမာစီတမာကံုနဲ့အတူစေကုပေးသည့်တပည့်ကြီးတူဖြစ်ပါသည်အခုပောက်ဆရာညာနဲ့တကွအဖဆရာတို့ရဲ့ရှင်းမောက်တဲ့သစ္စာဆိုပါ၏ကျွန်ုပ်အရှင်းမှရှိတော့ဆရာဖြစ်သူနှင့်ပညာရက်ဖလှယ်လိုပါသည်အကျွန်ုပ်ဖလှယ်မည့်ပညာရက်သည်ကျွန်ုပ်လက်တွေ့အသုံးပြုပြီးလို့ဆွမ်းနဲ့ပညာရက်အစစ်မှဖြစ်ပါသည်ဆရာသာထင်ချမ်းထားခြင်းလည်းမရှိပါဤသစ္စာစကားသည်မှတ်ကောက်ပါ၏ အကယ်၍တစ္ဆာစကားမှားခဲ့တည်သောကျွန်တော်တက်မြောက်လာတဲ့သောတက်မြောက်ပြီးသောအတတ်ပညာရဲ့အားလုံးတို့သည်အကောင်ပြည့်စီပြီးတုံညဘလာအဖြစ်တို့ရောက်ပါစီသာဦးမင်းနိုင်ကလေးလေးနက်နက်တစ္ဆာဆိုပြီးတဲ့အခါမှာတော့ဟောင်းလင်းကမြခုံးတစ်ချက်ပင့်လိုက်တယ်ဟောင်းလင်းလေဉလုံးစုံကိုမှိတ်ပြီးအဖဆရာမန္တန်ဝင်းစာထူကြီးကိုအာယုံပြလိုက်တယ်အဖဆရာတောင်ခနှက်စင်မန္တန်ဝင်းစာထူကြီးနည်းတကား တကျနေပါသောမဟာမန္တဝိဇာသူကြီးရဲ့ရှင်းောက်မှာတ ང་ ကကျွန်တော်တစ္ဆာဆိုပါ යි ဆရာကြီးပညာရဲ့ဖလှဲတဲ့ခါတွင်ဝိဇာတရိကမနောမြတ်ကာထာကိုတလုံးတပါးတောင်မှမချက်မဲမူလကာထာတောင်ပညာနဲ့ဖလှဲချင်းပြုပါသည်အကယ်၍မှားရင်းသောကာထာကိုပေးခဲ့သည်ရှိသောကာထာကိုထိညာထားသည်ရှိသောတ ང་ ၏စီမားရှိတဲ့အဖတော်ရဲ့ပညာရဲ့အာလုံးပေါင်းစုံပြည့်စုံသည် နော်နော်ထပ်မံသင်ချောင်းလို့မရနိုင်အောင်အပိဓာန်ပြိတ်သိမ်းပြပါအတစ္စာစုသည့်တိုင်မဟုတ်မှန်မှန်သောဂါထာကိုပြင်းမိလဲထိုအပြစ်ကိုတားငင်ခဲ့ယူပါမည်အဲ့လိုအတီတီတစ္စာစုပြီးတဲ့အခါမှာတော့ဝိမေနန်ကမန်းတဲ့တပုတ်ကိုရေးပြပြီးဟာလင်ကိုပြေးလိုက်တယ်နောက်ကနေလဲအဲ့ဒီမန်းနန်ကိုအပြတ်တောက်မှတ်မဲ့ရေးပြတယ်မောင်ရင်စုံးတိုက်၊နတ်တိုက်၊အောင်းလိုက်တိုက်တွေရှိတဲ့ကား ကျသူကိုမြင်ကြည့်ဒီမန်တန်ကိုရုတ်ပြီးပြင်းများထပ်မှာမီးသွေးနဲ့ဝါပုံခက်ကြည့်ကြည့်ရွှဲလိုက်ဝါလုံးထဲမှာပုံရိပ်ပေါ်လာပါလိုက်မယ်မတင်နိုင်တော့မူလပုံပြတ်ခိုင်းမအမဲပေးလိုက်မူလပုံတိုင်းပြတ်ပါလိုက်မယ်တကယ်လို့အမဲပေးခဲ့တာတော့မှဝါပုံနဲ့ကပုံရိပ်ကရွှဲရီလို့နောက်ကျနေသေးရင်မောင်ရင်နေနဲ့အဲ့ဒီပရောကကမကူနိုင်ဘူးလို့မှတ်ပြီးတော့ကောင်းပြီဆရာတခြားဘာထူးခြားချက်ရှိသေးလဲဗျာ တခြားတိုက်တွေမင်းရောဘလို့ပုံပြတတ်လဲအင်းစုံတတ်ပြီနော်ဝါလုံးထဲမှာအစိမ်းရည်တွေပေါ့မယ်မူလပုံပြခိုင်းရင်တော့ပညာတည်းရဲ့ပုံကိုထင်ထင်ရှားရှားမြင်ရလိမ့်မယ်ကွတတိယထားကာမသိတ္တိရှိတဲ့စုံကဝေတွေကအမောက်မှာအဆိတ်ရှိတယ်ကောလုံးပညာရမကောင်းရင်စုံကဝေရဲ့အမတ်ကဆက်တိထွက်လာပြီးညလုံးကိုမှန်တာနဲ့ညလုံးကံမလာမ့်မယ် ဒါကြောင့်ဒီပညာကိုလူတိုင်းမပေးနိုင်နဲ့တစ်ခါလိုမျိုးလုံးကောင်းသွားရင်ကို့အဖြစ်ဖြစ်ပြီးအထက်ကတန်ခိုက်တာခိုင်းလိုက်မယ်ကွ။음၊နေတိုင်းမရင်တော့ဆံရနဲ့တွေရဲ့အသုံးစားအဝတ်အစားပေါ်လာလိမ့်မယ်။အောင်းလဲတိုင်းမရင်တော့မဲမဲအမွှေးတွေမရနိုင်မယ်။ခေါရိုးတွေတိုက်ထားရင်တော့အရောင်တွေတလက်လက်တောက်ပြီးပြောက်သွားလိမ့်မယ်။အပင်းရှိပြီဆိုရင်တော့သွေးဆန့်အမဲသားအယူတခြားတစ်ခုခုပေါ်လာလိမ့်မယ်။ 年との友達もええ。 ကိုဝင်းပြန်ပြောင်းလို့ရအဲ့ဒီအမျိုးသမီးဟာတောတောင်နဲ့သွားလာနေရတဲ့ဆိုတော့သူဟာတောပိုင်တောင်ပိုင်နဲ့ဖြစ်နိုင်မြဲလို့ထင်ပြီးခေါ်လိုက်တယ်ဒါကြောင့်မို့လို့ကိုဝင်းပြန်ပြုတ်ခဲ့တဲ့တိုးရဲရှိတဲ့အမျိုးဝဲနဲ့အမျိုးသမီးကိုအမန့်ပြန်ပြီးခေါ်တော့သုံးကြိမ်တိုင်တိုင်ခေါ်ရတာမှပြန်နဲ့ထူးခြားမှုမရှိဘူးလင်းရင်းကလေးတို့တတ်ခံမသွားဘူးဒါကြောင့်မို့လို့ဟန်လွင်ရဲ့စိတ်ထဲအဲ့ဒီအမျိုးသမီးဟာဘာမှမဟုတ်ပဲ ထုတ်တဲ့နဲ့သမထချစ်ချင်နေတော့ပုတ်ကုတ်တူဖြစ်လို့ခေါ်လို့မရတာလားဆိုပြီးတန်နေအောင်သွားခက်တယ်။အဲ့ဒီချိန်သားငယ်အရင်သွားနေတော့အရှိမော်လူတယောက်ဆောင်နေတယ်။ကျန်နေအမိတောင်ထားလိုက်။အမိကောင်းတို့လည်းစီစဉ်ပေးလိုက်မယ်။အဘိုးသမီးကဂရီကဝေပြေးပြီးတော့ဟန်လင်းကိုလမ်းပြပြီးအဲ့ဒီလမ်းတိုင်းသွားဖို့ပြောတာတစ်ခါကတောင်းငိုးပေါ်ဆီကိုတက်သွားခက်တယ်။ဟန်လင်းလည်း အမျိုးသမီးကတော့ခရီးပေးနေရတဲ့အပေါ်ကိုရောက်သွားပြီ။အဲ့ဒီအမျိုးသမီးပြပေးခဲ့တဲ့လမ်းတိုင်ခက်တက်သက်ရှောက်လာခဲ့တယ်။လမ်းဆုံးတော့သူ့ကိုရက်ဆောက်နေတဲ့ဥပ္ပဒီကိုမြင်သွားလို့အားတက်သွားခဲ့ပြန်တယ်။ဟာဥပ္ပဒီဟာဖိုးဖိုးကျုပ်ဖြစ်စစ်မှုလမ်းရတာဗျာ။ကျုပ်လည်းဘယ်သူစောက်နေရလဲဆိုပြီးစစ်မှုနေရဗျာ။ဥပ္ပဒီမဟုတ်ရဲ့တော့ပေါ့။ဟာဖိုးဖိုးကျုပ်ကိုမောင်းပေးသေးလို့ပဲခေါ်ပါဗျာ။ တော့จ๋าอภัยแน่จ้าตั้วยิจั๊กกูย้ายนี่อู๋แม่หุบปะบิหุบปะบิหมองเป้ตี้ซูแลหมองเป้ตี้บ่อเมี้ยงาดิโอลาเม็ดๆบะลูตี้อะเอ๋กะเด้เมลอจีคั่วลาด่ะญาพุพุอะหรี่เมลอจีอะเป้คั่วตั้วดาต๊อบไผ่ต๊อบไผ่ซอดี้เนมาตู้อูရှင်นันตูช่าเด๋ลินเฮ้บะลูบะลูต๊อบไผ่ต๊อบไผ่ห่อด่ะล่ะห่อดัยลิพุพุบะฉิ่ลุเล่ถ้าซอ ကလေးမတော်ကြီးကအမျိုးဝင်းနဲ့ဒီတော့တဲ့တောလာနေတဲ့အမျိုးသမီးပေါ့ဟိုကဝေပြဲပြောတဲ့အမျိုးသမီးများဖြစ်နေမလားဘာမှတွေးမနေနဲ့ပုပုံကဝေပြဲနေတဲ့ကလေးမတော်ကြီးကဘာမှမပတ်သက်ဘူးတချို့ကဝေပြဲနေတောတောင်ထဲနေချော်လိုက်တော့မဲတော်ကြီးကရိုက်ပြီးဆုံးမတတ်တယ်ကဝေပြဲတွင်နေမဲတော်ကြီးအချင်းချင်းတည့်ဖို့ဆိုတာဝေးသေးတာပေါ့ဗျာဥပဒေဒီအဲ့လိုပြောလိုက်တော့ကလေးမတော်ကြီးဟာ ကိုယ်ွေပြန်ပြောခဲ့တဲ့အညွွင့်နဲ့အမျိုးသမီးဖြဲချပုံပြီးထိတ်ချပါခဲ့တယ်။ဒါကြောင့်မို့လို့လေကရဲမေလိုကြီးကဂရီကဝင်ပြုတ်ထားတဲ့ကိစ္စကိုသူ့လက်ထက်အဖေစိတ်ချလက်ချနဲ့ပြန်နိုင်ချောင်ပြောတာကိုဖေဟာဖေ။တုံးပိုင်တောင်းပိုင်မင်းငါတကယ်မသိခဲ့တာပါလား။ကရဲမေလိုကြီးချုပ်ဂရီပေးထားတယ်လို့နေစရာပြီးလိုက်ဖို့တောင်းဆိုပါတယ်။ချုပ်ကညနေပြတ်အောင်တော့မလုပ်ပါနဲ့။ဟာနေတရ ជីမမོ་နဲ့ပြောပြီးတော့ဥပိတ်တီပေးတဲ့ပဝါနဲ့မြေလုံးကိုပတ်ပြီးအိမ်ကိုပြင်းမှုပြနေတယ်ဖူဖူအတင်းဖြစ်ပြီလားအင်းအဲ့နော်ဟန်လင်းအတင်းဖြစ်တာနဲ့ဥပိတ်တီတယောက်မန္တန်ဝင်ရလိုက်တယ်မန္တန်ဆုံတဲ့အခါမှာတော့ဟန်လင်းအပေါ်ဝဒတောင်လုံးမြောက်တက်သွားပြီးအောက်ကရိတ်ခနဲ့ကျန်ကြလာခဲ့တယ်တော်တော်ကူချစ်လို့ရပါပြီဖူဖူဟန်လင်းလေး ပေါ်하고ချက်ပြီးမျိုးလုံးဖြန့်ချလိုက်တော့ဥပိသေးရဲ့အိမ်တွင်းထဲမှာရှိတဲ့အမောင်ခန့်တစ်ခုမှတယောက်သာတမြင်ချိတ်ထားနေတာကိုတွေ့လိုက်ရပါတော့တယ်ပရင်းသက်များရှင်စက္ကပါလာအပိုင်း52ကတော့တလှောက်ပွဲနော်အပန်း50နဲ့မှတော့ဟန်လွေဟာနောက်ထပ်ပညာသင်ငန်းမှာဘလို့ပုဂ္ဂိုလ်မျိုးနဲ့ထပ်ပြီးဂျုံတွေ့ရအောင်လဲဆိုတာပရင်းသက်ကြီးကစောင့်မြော်အားဖြင့်နှာစင်ပေးချပါအောင်ရှင် အချိန်ပြီးပြီးနားဆင်ရပြီးခဲ့ကြတာပရိတ်သက်တွေတူချင်းစီကိုကျေးဇူးထူပဲတည်ရှိသလိုစာရေးဆရာဆော့ဟတ်ထူအောင်လေ့သေးချက်ကိုလည်းကျေးဇူးထူပဲတည်ရှိပါရဲ့ရှင်ဒီဇလန်လေးကိုတည်ဆောက်ပေးခဲ့သူကတော့တက္ကသိုလ်မင်းလည်းဖြစ်ပါတယ်ပရိတ်သက်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းချမ်းသာခြင်းနဲ့ယောဂပြားတွေရနိုင်ကြပါစေရှင်